ဒါဟာအချစ်ကြီးလာတဲ့ချစ်သူဆုံးတွဲရဲ့ဂုံတိတ်ခါအရှိဆုံးလမ်းခွဲခြင်းပါပဲလမ်းခွဲခဲ့ကြတဲ့တလျှောက်လုံးမှာစကားများရန်ဖြစ်တန်တခွန်းမှမရှိခဲ့ပဲပြင်းထန်တဲ့အသက်ရှူတန်တွေနဲ့မြန်ဆန်နေတဲ့နှလုံးခုန်တန်တွေပဲရှိခဲ့ပါတယ်နောက်တစ်နေ့မှာတော့မျိုးသမီးဟာကိုရီးယားရဲ့ထိပ်သီးဘီလီယံနာတဦးနဲ့လက်ထပ်လိုက်ပါတယ်အဲ့ဒီအချိန်မှာတော့ဘီလီယံနာကြီးခမညာသူဟာတစ်ခုဝယ်ရင်တစ်ခုလက်ဆောင်ဆိုတဲ့စုကြီးကိုရရှိသွားမှန်းလုံးဝမသိရှာပါဘူးလီနာကဒီလိုဝက်ချက်ကိုတစ်သက်လုံးဖုံးကွယ်ထားနိုင်မယ်လို့ထင်ခဲ့တာပါဒါပေမဲ့ရုတ်တရက်ဆိုသလိုပဲသူမရဲ့ရီးစားဟောင်းစီကိုလျှို့ဝှက်စာတစ်စောင်ရောက်လာခဲ့ပါတယ်။စာအိတ်ထဲမှာလီနာသမီးလေးရဲ့သွားတိုက်တန် ready NA စစ်ဆေးကြည့်ဖို့တိုက်တွန်းထားတဲ့အမည်မသိစာတစ်စောင်ရဲ့ပါရှိနေတာပါ။ဂျက်ကဇဝေဇဝါဖြစ်သွားပေမဲ့စိတ်ထဲမှာတစ်ခုခုကတွန်းအားပေးနေတယ်လို့ခံစားရတာကြောင့်စစ်ဆေးမှုလုပ်ကြည့်လိုက်ပါတယ်။ DNA အဖြေကိုမြင်လိုက်ရတဲ့အချိန်မှာဂျက်တစ်ယောက်စွန့်သွားခဲ့ရတယ်။သူ့မှာသွေးသားချင်းတော်ဆက်တဲ့သမီးရင်းတစ်ယောက်ရှိနေတယ်ဆိုတာကိုသူလုံးဝမယုံနိုင်အောင်ဖြစ်သွားရတာပါ။ပင်ကိုကလေးကတန်တရားစိတ်များတဲ့သူဟာအကြောင်းကိုပြေးသွားခဲ့ပြီးအိမ်ပြန်ဖို့ထွက်လာတဲ့လီနာသမီးလေးနဲ့မမျှော်လင့်ပဲစုံတွေ့ခဲ့ပါတယ်အဲ့ဒီမှာတင်ကောင်မလေးကမိပွိုင်အစိမ်းရောင်ကိုဘာတော့ပြန်မှုမှမပြတာကိုသတိထားမိပြီးဂျက်တစ်ယောက်နောက်တစ်ကြိမ်ထပ်မံစွန့်သွားရပြန်ပါတယ်အဲ့ဒီကလေးမလေးဟာသူ့လိုပဲအနီနဲ့အစိမ်းကိုခွဲခြားမရတဲ့အယောင်မကွဲယောဂရှိနေတာပါဂျက်ကဝမ်းသာအားရဖြစ်လွန်းလို့ထိမ့်မနိုင်သိမ့်မရဖြစ်သွားပြီးကောင်မလေးစီပြေးသွားကဖတ်ထားလိုက်ပါတော့တယ်အဲ့ဒီအချိန်မှာပဲသူဘာပဲပေးဆက်ရသူ့သမီးကိုပြန်ခေါ်မယ်လို့စိတ်ပိုင်းဖြတ်လိုက်ပါပြီဒါပေမဲ့လီနာခင်ပွန်းကအာနာရောငွေကြေးပါရှိတဲ့သူဆိုတော့ထိတ်တိုက်တွေ့ဖို့မလွယ်ကူမှန်းသူသိပါတယ်ဒါကြောင့်ဂျက်ဟာသူ့ယုံကြည်ရဆုံးရှေ့နေစီအကူအညီလမ်းတောင်းပြီးအကောင်းဆုံးအဖြစ်တစ်ခုရှာခိုင်းခဲ့တယ်ဒါပေမဲ့ရှေ့နေကကလေးကိုအိမ်အောင်တက်တန်းအတွင်းမွေးဖွားခဲ့တာဖြစ်လို့သွေးသားတော်ဆက်တီဖြစ်စေမတော်ဆက်တီဖြစ်စေတရားဝင်အုပ်ထိန်းခွင့်ကတော့လင်မယားနှစ်ယောက်စလုံးမှာပဲရှိတယ်လို့ပြောပြခဲ့တယ်ဒါဟာဂျက်အတွက်လုံးဝလမ်းစပြောက်သွားတာပါပဲကလေးကိုရနိုင်မဲ့တစ်ခုတည်းတော့နီလန်ကတော့လီနာနဲ့သူမခင်ပွန်းကွာရှင်းကြဖို့ပဲရှိပါတယ်ဒီစကားကိုကြားချင်းဂျက်ကလီနာစီဖုန်းဆက်လိုက်တယ်လူချင်းတွေ့တဲ့အချိန်မှာတော့ဂျက်တယောက်ရင်ထဲမှာအောင်ရင်းထားသမျှဒေါသတွေအကုန်ပေါက်ကွဲထွက်သွားပြီးလီနာသူ့အပေါ်ဘာတွေဖုံးကွယ်ထားလဲဆိုတာကိုအတင်းကျပ်မေးမြန်းပါတော့တယ်ဒါပေမဲ့လီနာကတော့ဘာမှမသိတဲ့ပုံစံမျိုးနဲ့အေးဆေးတည်ငြိမ်နေသေးပါတာကပဲဂျက်ကိုဒေါသအလိမ့်လိုက်ထွက်သွားစေပြီးလီနာလေဘင်းကိုညှစ်ကထောင်းတနေရာကိုတွန်းပို့လိုက်ပါတော့တယ်အဲ့ဒီအချိန်မှာဂျက်ကရုတ်တရက်မမျှော်လင့်ထားတဲ့တိုက်ခိုက်မှုကိုပြုလုပ်လိုက်တာကြောင့်လီနာလုံးဝအကြောင်သွားခဲ့ရပါတယ်ဒါပေမဲ့မာနာကြီးတဲ့လီနာဟာတစ်စက္ကန့်လောက်ပဲတုံဆိုင်သွားပြီးချက်ချင်းပဲအသေးအလဲပြန်လေတုံ့ပြန်ပါတော့တယ်ဒီယူသွတ်သူနှစ်ယောက်ဟာတကယ်ကိုဒဲအိုးနဲ့ဖုံးကအန်ကိုက်ပါပဲအဲ့ဒီအချိန်ကျမှပဲဂျက်တယောက်အမှန်တရားကိုရုတ်တရက်သဘောပေါက်သွားခဲ့တယ်ဘီလီယံနာကတော့အဖြစ်စီးစိမ်ချမ်းသာတွေကြားထဲမှာပျော်မွေ့နေတဲ့လီနာကဘယ်တော့မှအလွယ်တကူကွာရှင်းပေးမှာမဟုတ်ဘူးဆိုတာကိုပေါ့